โอเคကိုစရာလေးမင်္ဂလာပါခင်ဗမင်္ဂလာပါဗျာျโอเคအရင်ဆုံးအကိုရောအဖွဲ့ကိုအဲ့ဒီဒေတာကပေါ့နော်နေထိုင်ခွင့်မပေးရနဲ့ပတ်သက်ပြီးအတူချုပ်လေးကျွန်တော်နည်းနည်းလေးရှင်းပြပေးပါအောင်ခင်ဗဟုတ်ကဲ့ကျွန်တော်တို့ကနောက်ထပ်တက်ပြန့်ဖို့အတွက်ကို96ဆိုကြ PDF နောက်ထပ်နေရာတစ်ခုမှာပေါ့နော်ဒေတာတစ်ခုမှာတက်မြို့နယ်တစ်ခုမှာတက်ပြန့်ဖို့အတွက်ကိုကျွန်တော်တို့စီစဉ်တာဖြစ်တယ်စီစဉ်နေဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုကျွန်တော်တို့ကနောက်ထပ်ရဲဘော်တွေနဲ့ကျွန်တော်တို့အဲ့ကိုထပ်ပြီးတော့နေရာရွှေ့ပြောင်းမှုလုပ်တယ်အဲ့မှာတက်ခွက်တစ်ခုထပ်တည်ဖို့ပေါ့နော်အဲ့တော့အဲ့ဒီဒေတာမှာရှိတဲ့ကျွန်တော်တို့ရရွာကပါဖာအုပ်ချုပ်ရေးအဖွဲ့ကြီးပါခဖာကာကွယ်ရေးအဖွဲ့ကြီးနဲ့ကျွန်တော်တို့တိုင်ပင်ပါတယ်ညှိနှိုင်းပါတယ်ပါအဖာအုပ်ချုပ်ရေးအဖွဲ့ဘက်ကကျွန်တော်တို့ကိုနေထိုင်ဖို့ကိုကျွန်တော်တို့ခွင့်ပြုပါတယ်အဲ့ဒီခွင့်ပြုချက်နဲ့ကျွန်တော်တို့ကစပြီးတော့ပေါ့နော်နေထိုင်ဖို့အတွက်ကိုကျွန်တော်ပြင်ဆင်ပါတယ်ပေါ့နော်ဒါပေမဲ့ပါခဖာဘက်ကတောင်းရှိတဲ့သူကတော့ဟိုကျွန်တော်တို့မလိုလားတဲ့သဘောရှိတယ်အဲ့ဒါကြောင့်သူအနေနဲ့ကျွန်တော်တို့ကိုမြို့နယ်ကိုဟိုလက်မခံသင့်ချောင်းပေါ့နော်တင်ပြပုံရပါတယ်အဲ့တော့ကြောင့်မြို့နယ်ကစာထုတ်လာရလို့ကျွန်တော်တို့နားလေတယ်အဲ့တော့ကျွန်တော်ကဒီစာရောက်လာတဲ့အချိန်မှာကျွန်တော်တို့ကဒီစာရောက်လာတဲ့အချိန်မှာအဲ့ဒီပကဖအဖွဲ့ကိုပေါ့နော်အဖွဲ့ sorry ပကဖတာဝန်ခံကိုကျေးရွာရဲ့ပကဖတာဝန်ခံကိုကျွန်တော်တို့သွားပြီးတော့ဒီစာဘယ်လိုထွက်လာတာလဲအဲဘယ်ကနေပြေးပို့လာလဲဆိုတာလက်မခံဘယ်သူထွက်လာလဲဆိုကျွန်တော်တို့သွားပြီးမေးမြန်းတဲ့အခါမှာဒီအမတို့သူကဘသူဘဝဖြစ်တယ်ဆက်သွယ်ကြမယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်ကဒီမှာပါသူ့ကိုလည်းမြို့နယ်ကပြေးပို့ခိုင်းတဲ့အတွက်ကြောင့်ပြေးပို့ရခြင်းဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ပြောတယ်ပြောတော့ကျွန်တော်တို့ကမြို့နယ်ကိုဆက်သွယ်တယ်မြို့နယ်ကိုဆက်သွယ်တဲ့အခါမှာမြို့နယ်ကနေပြီးတော့ဟုတ်တယ်စစ်တေသရုံပြန်ညွှန်းတယ်စစ်တေသရုံကစာကိုမူတည်ပြီးတော့ထုတ်တယ်လို့ပြောတယ်အဲ့တော့စစ်တေသရုံကလည်းအဲကျွန်တော်စစ်တေသရုံဆက်သွယ်ခြင်းပါတယ်ဆိုတော့စစ်တေသရုံဆက်သွယ်လို့မရပါဘူးတဲ့ကျွန်တော်တို့ပြောတယ်အဲ့ဒါဆိုလို့ရှိရင်အဲသူကနေမှတစင်ဆက်သွယ်လို့ရပါမယ်လို့ပြောတယ်အဲ့လက်မထိုးတဲ့သူကအဲ့တော့ဟုတ်ပြီကျွန်တော်ကိုရိုးနဲ့တွေ့ဆုံပြီးညီနိုင်ဆွေးနွေးခြင်းမလို့ပြောတဲ့ခါမှာလည်းတွေ့ဆုံညီနိုင်လို့မရပါဘူးသူနဲ့လူချင်းတွေ့လို့မရပါဘူးအကယ်၍ကျွန်တော်နေထိုင်ခွင့်အဲပြန်လို့ခြင်းလေဆိုလို့ရှိရင်အဲ့ကျေးရွာပကဖားနေတဆင့်ပြန်လဲစတင်ဖို့လိုပါတယ်ဆိုပြီးကျွန်တော်တို့ပြောလာတာရှိပါတယ်ဆိုတော့အချင်းလေးကတော့အဲ့ဒါပဲပေါ့နော်ဟုတ်ကဲ့ကိုဒီလိုဖြစ်စဉ်နဲ့ပတ်သက်ပြီးတော့အကိုအနေနဲ့ဘယ်လိုရှုမြင်လဲဗျဒီကိစ္စပေါ့နော်ကျွန်တော်တို့ဒါကဟိုနေထိုင်ခွင့်မပေးဘူးဆိုတဲ့ကိစ္စကဗျာဟိုတက်တက်ဟိုငါဒီနေမှာငါအာနာရှိဆုံးဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်အာနာပြတဲ့လုပ်ငန်းစဉ်တစ်ခုလို့ကျွန်တော်နားလေတယ်အဲနောက်ပြီးတော့လက်နက်ကင်ဒီဆက်အာနာရှင်ကိုတော်လန်နေတဲ့အဖွဲ့ပဲပြောလူပဲပြောပေါ့နော်အုပ်စုအချင်းချင်းဒီလိုမျိုးလုပ်ချင်းဟာဒါကတော်လန်ရေးမှာဒါကြီးကဟိုရုပ်ပြက်စီရယ်ပေါ့နော်ဟိုအညာဒေတာရဲ့တော်လန်ရေးရည်စည်းကြောင်းတော်လန်ရေးပုံမှန်တရံအောင်လဲဒါကရုပ်ပြက်စီရယ်လုပ်ရဖြစ်တယ်လို့ပဲကျွန်တော်ကတော့ရှိမြင်ပါတယ်ဟုတ်ကဲ့ကိုအခုပေါ့တော့ဟိုတနေ့ရလဲကျွန်တော်တွေ့လိုက်ပါတယ်ဒီလက်ရှိမှာပေါ့နော် energy လောက်ခံ pdf တွေနဲ့ဒီ energy လောက်ခံမဟုတ်တဲ့ lpdf တွေနဲ့ပေါ့နော်နည်းနည်းလေးပုတ်တိုက်တာတွေစကိုင်းတိုင်းနဲ့မှာတော်တော်များများကျွန်တော်တွေ့လိုက်ပါတယ်အဲ့ဒါကအခုဒီတော်လန်ရေးကိုဒီတော်လန်ရေးကိုအဲ့လိုပုတ်တိုက်မှုတွေကပေါ့နော်ဒီတော်လန်မှာအခုတို့ဟိုအခုအနေနဲ့ဘလောက်ထိတက်ရောက်မှုရှိရလို့မြင်လဲဗျအဲ့လိုပုတ်တိုက်ပြီးတော့အတွင်းပြိပခါတွေများနေခြင်းဟာကျွန်တော်တို့အညာဒေသရဲ့တော်လန်ရေးကိုရှေ့ရောက်ဖို့အတွက်ကိုတော့အခုခံတားစီဖြစ်စေတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကစစ်အာဏာရှင်ကိုစစ်တရရမယ်အစားကိုအချင်းချင်းမာတယ်အတွင်းပြိပခဖြစ်ပြီးတော့အဲ့ဒီအတွင်းပြိပခကြောင့်ကျွန်တော်တို့ကလက်တွဲလှုပ်ဆောင်မှုအားနည်းလာတယ်ပူပေါင်းဆောင်မှုမရှိတော့ဘူးနောက်ပြီးတော့အဲ့လိုဖြစ်လာခြင်းဟာစစ်အာဏာရှင်ကိုအတူတူကလက်တွဲပြီးတော့တွန်းလှန်တိုက်ခိုက်ဖို့ဆိုတော့ရည်ရွယ်ချက်ကနေပိုဝေးကွာသွားစေပါတယ်အဲ့တို့ကြောင့်ကျွန်တော်တို့စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်ကိုလမ်းကြောင်းမှာဒီလိုအတွင်းပြိပခတွေဖြစ်နေခြင်းဟာအဖို့အတိုက်တွေဖြစ်နေခြင်းဟာတော်လိုင်းအဲ့အတွက်နှောင့်နှေးမှုတွေကြံ့ကြမှုတွေအဆင်ပြေမှုတွေများလာဖြစ်ပေါ်စေပါတယ်အဲအဲ့ဒီကနေမှတဆင်ပေါ့နော်ပြိပခဖြစ်ရင်ဒီကနေအဆင်နောက်ထပ်ပို့ပြီးတော့အချင်းချင်းပြန်လဲပြစ်ခတ်မှုတွေအဲဖန်သီးချုံနှောင့်တွေဖြစ်နေပါတယ်အခုချိန်လဲဖြစ်နေတယ်ဖြစ်လဲဖြစ်ခဲ့ပြီပေါ့နော်အဲ့တော့အဲ့လိုအချင်းတွေမျိုးကတကယ်တမ်းကျတော့ဟိုတော်လိုင်းကိုဟိုမကောင်းတဲ့ဘက်ကိုပို့ပြီးတော့မြင်စေတယ်ပြည်လူလူအနေနဲ့လဲဟုတ်ကဲ့ဟုတ်ကဲ့ကိုအကိုတို့အဖွဲ့အနေနဲ့ရော96ဆိုကြအဖွဲ့အနေနဲ့ပေါ့နော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘာဆက်လုပ်လို့ရှိလဲမသိဘူးဗျကျွန်တော်တို့ကတော့လောလောဆယ်လောလောဆယ်မဟုတ်ပါဘူးနော်ဒီလိုစာထုတ်ခံခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ညှိနှိုင်းဆောင်ရွက်သွားဖို့ပဲရှိပါတယ်ဆိုတော့အမြေပြင်မှာရှိတဲ့ခရိုင်တာဝန်ခံတွေတိုင်းတာဝန်ခံတွေလည်းကျွန်တော်ညှိနှိုင်းဖို့ကိုကျွန်တော်ကြိုးစားပါတယ်နောက်ပြီးတော့ကျွန်တော်တို့တခြားဝန်ကြီးဌာနတွေလည်းကျွန်တော်တို့တွေ့ဆုံစကားပြောဖို့တက်ကိုကျွန်တော်တို့ဟိုလုံဆောင်လေးရမျိုးကြီးတော့ရှိပါတယ်ဟုတ်ကဲ့အခုထိကတော့ဒီနေ့စတင်ပြီးတဲ့နေ့ကနေပေါ့နော်ဒီနေ့ထိကတော့
ကျွန်တော်တို့ထွေထွေထွေညှိနှိုင်းပြောဆိုရအဆင့်ကြီးကိုမရောက်သေးဘူးပဲခင်ဗျ NUG ကလူတွေကကိုလိုဆက်သွယ်နေပေမဲ့လည်းလက်ခံဆက်မသွယ်ဘူးဟိုဟာပေါ့ဗောနော်ဟိုပြန်လည်းဖြေကြတာမရှိသေးဘူးဆိုတော့ဘာအကြောင်းလို့ထင်ပါလဲခင်ဗျ NUG ကပြန်လည်းဖြေကြားခြင်းရှိရတော့မဟုတ်ဘူးခင်ဗျလောလောဆယ်လေဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ထင်တာသူတို့လည်းလိုက်ပြီးတော့သူတို့အတွင်းမှာပေါ့နော်စစ်စစ်အဲမင်းမြန်းနေပုံပေါက်တယ်ပေါ့နော်ကျွန်တော်အဲ့လိုပဲနားလဲပါတယ်ဘာလို့ဆိုတော့ထုတ်တာကခရရန်ထုတ်တာလည်းမဟုတ်ဘူးမြို့နေတိုင်းရထုတ်တာလည်းမဟုတ်ဘူးဝန်ကြီးဌာနထုတ်တာလည်းမဟုတ်ဘူးအာအင်ဂျီကလည်းထုတ်တာမဟုတ်ဘူးအာမြို့နယ်ကပဲထုတ်တဲ့ဒါဖြစ်တာပေါ့နော်အဲ့တော့မြို့နယ်ကဘာကြောင့်ဒီစာထုတ်ရတာလဲဘလို့အကြောင်းအကျောင်းလဲဆိုတဲ့ဟာတွေကိုမင်းမြန်းနေပုံပေါက်ပါတယ်ပေါ့နင်းမြန်နေတယ်လို့ပေါ့တော့ကျွန်တော်နားလည်ပါတယ်အဲ့ဒါကြောင့်ရောရောဆယ်ကျွန်တော်တို့တွေ့ဆုံမညီနိုင်ဖြစ်သေးတာပေါ့ဟုတ်ကဲ့ကိုဒီနေရာကနေပြီးတော့ပေါ့နော်တစင်အမျိုးသားညီညွတ်ရေးဆိုတော့ NUG အပြင် MOD ကတာဝန်ရှိသူတွေရောအခုအနေနဲ့ဘာမှန်းပြောချင်လည်းမသိဘူးအဲ့ကျွန်တော်ကတော့ဒီစာထုတ်ခြင်းနဲ့ပတ်သက်ပြီးတော့လေအောက်ချိန်မှာအဲ့လိုမျိုးပြည်သူလူထုနဲ့အဲကိုနဲ့မတူတဲ့အဖွဲ့အစည်းတွေကိုခွဲခြားတာဖိနှိပ်တာအနိုင်ကျင့်တာတွေကများစွာဖြစ်နေတယ်အဲဒါတွေကိုလည်းကျွန်တော်ထင်တယ်ကြားသိပါလိမ့်မယ်အင်ဂျင်နဲ့အဲ့လိုမျိုးဟိုမြို့နယ်ကအဆင့်ကနေပြီးတော့သူတို့လုတ်ချင်ရထင်ရဆိုင်ပြီးတော့လုတ်ချင်နိုင်လုတ်နေတဲ့ကိစ္စတွေကိုဟိုပြန်လဲသုံးသက်ဆစ်ဆေးတင်တယ်လို့ကျွန်တော်ဟိုယူဆတယ်ပြီးတော့လက်ရှိရှိနေတဲ့တိစောက်ထားတဲ့ရန်နေရာကြီးပေါ့နော်ဒီအဲချက်ကြီးတွေမြို့နယ်တွေအဲ့လိုမြို့နယ်ကနေပြီးတော့ရကြီးတွေခန့်အပ်တာတွေခရံကခန့်အပ်တာတွေအဲ့လိုမျိုးဟိုလက်တင်ရစတော့ခေါ်ပြီးတော့အဲကိုနဲ့ရင်းနှီးတဲ့သူကိုနဲ့ပတ်သက်တဲ့သူတွေခေါ်ပြီးခန့်အပ်နေခြင်းဟာအာဒီတော်လေးမှာကိုအုပ်စုကိုဖွဲ့နေတဲ့သဘောအတွင်နေဆောင်နေတာမျိုးအများကြီးတွေ့ရတယ်ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်စာတင်ပြီးတဲ့ကျွန်တော်ယူစာပို့ပြီးနောက်ပိုင်းမှာတိုင်းမော်ပြဿနာရှင်အဲပါကဝအဖွဲ့ဝင်တွေကဒေတာတခုမှာအဲရိတ်ကိဖြစ်တာမျိုးတွေရှိတယ်ဗျာနောက်ပြီးတော့အဲပြီးတော့တန်ခေါ်ဘက်မှာဆိုလို့ရှင်ဆန္ဒပြန်ပြတာမျိုးတွေရှိလာတယ်ဗျာဆိုတော့အဲပြီးတော့ဒါလိုင်းပေါ်မှာအဲ့လိုမျိုးမဟုတ်ဘဲနဲ့အဲဒေတာအတိအကျမှာပေါ့နော်အဲ့လိုမျိုးပြည်သူလူထုပဲဖြစ်စေသူတို့နဲ့မတူတဲ့အဖွဲ့အစည်းပဲဖြစ်စေအဲအနိုင်ချင်းခွဲခြားဖိနှိပ်ခံရတဲ့ကိစ္စရတယ်အများသာဖြစ်နေတာဖြစ်နေရဖြစ်တဲ့အတွက်ကြောင့်အဲ့ဒီဖြစ်နေတဲ့ဖြစ်ပေါ်မှုတွေကိုအဲမိပြီမှာဒီမျိုးနယ်တာဝန်ခံတွေပေါ့နော်ပကဖပအဖတွေဟာသူတို့လုပ်ချင်တိုင်းလုပ်လို့ရနေတဲ့အခွင့်အရေးကိုမပေးသင့်ဘဲနဲ့အဲသူတို့ကိုထိန်းချုပ်ကဲအဲအရေးယူစောင့်ကြည့်တဲ့ရန်နေရာတွေတက်ပြီးတော့ဖြစ်နေတယ်လို့ကျွန်တော်အကြံပေးချင်ပါတယ်ဟုတ်ကဲ့ကိုနောက်ဆုံးမေးခွန်းတစ်ခုပါကိုဒီ LPDF တွေကိုသူဟိုဒီလိုလုပ်နေတဲ့ဖြစ်စဉ်တွေရပါဘောเนาะဒါ LPDF တွေရဲ့ဘယ်လိုပြောရရှေ့ဆက်မဲ့ခီးကိုနှောက်နှေးကြန့်ကြာစေလားဘယ်လိုမျိုးဖြစ်စေရလို့အကိုသုံးသပ်ပါလဲခင်ဗျအဲ LPDF တွေအပြင်အာနေချက်တွေရှိတယ်ဗျဘယ်လိုအာနေချက်မျိုးကြီးလဲဆိုတော့လေသူကအထင်းကုန်မဲ့တဲ့အာနေချက်ပေါ့ဗျအဲကိုတဦးတယောက်တစ်ဖွဲ့လဲလုကင်ဆောင်ရနေခြင်းဖြစ်တဲ့အတွက်ကြောင့်သူတို့ကိုလည်းအရေးယူဖို့အပေါ်ကနေကွက်ခဲ့တဲ့လုပ်ငန်းစီရရှိမနေဘူးရှိမနေတော့ local pdf အတိုင်းမဟုတ်ပြီမဲ့ local pdf အแทမှာလဲအဲငါတကောကောပြီးတော့ဟိုအာနာရှင်ဇာန်နဲ့လုကန်ဆောင်ရနေတဲ့အဖွဲ့ရှိတယ်ဥပမာဘယ်လိုမျိုးလဲဆိုတော့ဗျာပြည်သူလူထုကသုံးနေတဲ့အဲ wifi တွေကိုကိုယ်နဲ့ကိုဖက်တောက်ပစ်တာမျိုးပေါ့ဥပမာကိုအဖွဲ့ရသူကကိုနော် live internet ပြန်ဆဲလို့ပြည်သူလူထုသုံးနေ internet ကြိုးတွေကိုဖြတ်တောက်ပစ်လိုက်တာမျိုးအဲ့လိုအာနာရှင်ဆန်တဲ့လူရဲ့တွေရှိတဲ့အဖွဲ့တွေညာသာရှိတယ်ဆိုတော့ဒါတရားကိစ္စတွေရှိမယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဟိုအထင်းကိုမဲ့နေခြင်းဟာလည်းတကယ်ကြောင့်မကောင်းဘူးပေါ့မကောင်းတော့အယူကြီးအနေနဲ့ဒီ local pdf တွေကိုတီးခြား local pdf တွေအတွက်အယူကြီးအစိုးရအနေနဲ့ရပုံစံတမျိုးညှိနှိုင်းတိုင်ပင်ဆွေးနွေးပြီးတော့အကောင့်တွေပေါ်သိနေလို့ကျွန်တော်ကမြင်ပါတယ်အဲ့ဒါမှပဲအဲခုနကပြောတဲ့ GDGD COC လို့ခေါ်တဲ့ chain of command ကိုဟိုတိဆောက်ပူတိဆောက်နိုင်မယ်လို့ကျွန်တော်မြင်တယ်အခုလက်ရှိချိန်မှာ local pdf လည်းအရင်အများကြီးဖြစ်နေတယ်သူတိုင်တဖွဲ့အနေနဲ့ chain of command တိဆောက်တာတခုရှိနေတယ်ဆိုတော့အဲ့ဒါတွေကမြေပြင်မှာပုတ်တိုက်မှုတွေဖြစ်လာတယ်ပေါ့နော်စစ်တိုက်တဲ့အခါမှာလည်းအဲဒါငါတို့ခွင့်ပြုချက်မရဘဲနဲ့တိုက်လို့မရဘူးဆိုတဲ့ဟာမျိုးတွေအဲ့တော့local pdf တွေအတွက်အယူကြီးနေနဲ့အတိမဲ့ပြုတ်ပြီးတော့အကူအညီထောက်ပံ့ရေးလုပ်ငန်းစဉ်တချို့နဲ့အဘလူမူဝါဒတွေနဲ့အကောင်းဆုံးမိမိမှာဆက်လက်အတူတူလုပ်ကင်ဆောင်ရမလဲဆိုတော့ပုံစံမျိုးကိုစဉ်းစားသင့်တယ်လို့ကျွန်တော်တော့မြင်ပါတယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်တော့တော်လိုင်းလဲပို့ပြီးတော့ဟိုရှေ့ဆက်တဲ့အခါမှာ
ဘုံမူလင်းလွယ်ကူလင်းမြန်ချောမွေ့မယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ကိုကျေးဇူးများကြီးတင်ပါတယ်ကို